ကဲမင်္ဂလာပါ Chelsea ညီကိုတွေเนาะဒီနေ့ညကျွန်တော်တို့ထိုင်းစံတော်ချိန်ဆိုရင်17ခွဲမြန်မာစံတော်ချိန်ဆိုတော့17နာရီကြာရင်ကျွန်တော်တို့ပွဲကြီးပွဲကောင်းကစားကြရတော့မယ်เนาะအဲ့တော့ Chelsea နဲ့ Arsenal ဘလူးတွေပွဲတွေမှာရလက်တွေဘလူးထွက်ပြီးဘလူးတွေအပြက်တီးမလဲဆိုတာတော့ဒါကြည့်ရတော့မယ်ဗျာเนาะပွဲကြီးပွဲကောင်းတစ်ပွဲပဲကျင်းသေးတာတကူကတော့ Chelsea ဘက်မှာတော့19သင်းလုံးအကုန်လုံးကရှိနေရတော့ကျင်းသေးတယ်ဘာလို့လဲဆိုတော့အာကြီးကိုအမှတ်အများကြီးပြက်ပြီးတော့မနိုင်စီခြင်းလို့ပဲနော်ဘလို့ပဲဖြစ်နေကျွန်တော်တို့စကားတွေအများကြီးပြောလို့မရအောင်ကျွန်တော်အလုံးနဲ့တက်တည်ပြရမယ်အချိန်ရောက်သွားပြီစကားတွေအများကြီးပြောလို့မရအောင်လေတွေတိုက်ရမယ်အချိန်လည်းမဟုတ်တော့အဲ့တော့ကျွန်တော်လေမတိုက်တော့ဘူးဘလို့ဖြစ်ကျွန်တော်တို့ပွဲရဲ့ result ကိုပဲကြည့်ကြမယ်ဒါပေမဲ့ကျင်းသေးတာတစ်ခုကတော့ကို Chelsea ကတော့ plan တွေအများကြီးလုပ်ထားတယ်အိမ်ကွင်းအတွက်ပေါ့နော်ပြီးတော့အခုပြောတဲ့ကြတော့ကဲဒီပုံလေးအတိုင်းပဲကျွန်တော်တို့ကအခုအာကြီးနဲ့ပွဲမှာကျွန်တော်တို့ Chelsea ရဲ့ကွင်းနဲ့ကျွန်တော်တို့ဒါ short land တွေအကုန်လုံးမှာကျွန်တော်တို့ Champion League ဖလားနဲ့အတူတခြားဖလားတွေအကုန်လုံးကိုလည်းကျွန်တော်တို့ခင်းချင်းပြသထားမယ်လို့ပြောပါတယ်ပေါ့နော်အဲ့တော့အာကြီးကစားသမားတွေပေါ့နော်ဒီဖလားတွေကိုမြင်ပြီးတော့နော်ကျွန်တော်တို့ဒါပြောမယ်ဆိုရင်စိတ်အားငယ်သွားရအောင်လို့ရှိရင် depression ဝင်သွားရအောင်ဒါပြောမယ်ဆိုရင်စိတ်ပိုင်းဆိုင်ရာတိုက်ခိုက်မှုတွေလည်းဒါလုပ်သွားမယ်လို့သိရတယ်ပေါ့နော်ကျွန်တော်Chelseaရဲ့ဒီလုံခြုံရေးကိုပို့ပြီးတော့မြင့်စေခြင်းတယ်ဘာဖြစ်လို့မြင့်စေခြင်းလဲဆိုတော့ကျွန်တော်ဖလားတွေဘာတွေပျောက်သွားမှာကျွန်တော်စိုးရင်လို့ဘာဖြစ်လို့ဆိုတော့သိရမလားဖလားတွေကစုံလုံးတော့ကွာခါလေးကြရင်လိုချင်စိတ်နဲ့ပြောမရဘူးလေလူဆိုတာနော်ခါခဏလေးလာကန်ပြီးတော့နိုင်မနိုင်ဖလားတွေဘာတွေတလုံးလုံးယူသွားမယ်ဆိုဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ဒါ CCTV တင်းလို့ဒါလုံခြုံရေးတင်းလို့အကုန်လုံးကိုဒါပြောထားရမယ်နော်လုံခြုံရေးကွင်းရဲ့လုံခြုံရေးကွင်းရဲ့အဓိကတော့ museum ပေါ့နော်ဖလားပြထားတဲ့ပြကန်းဒီနော်ဂီယူဆိုင်ပါနော်လုံခြုံရေးတွေပို့ပြီးတိုးချတာပါလို့ပြောချင်ပါတယ်